မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ10ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်ကနေစစ်ကောင်စီတပ်တွေရုတ်သိမ်းဖို့ကချင်ပြည်နယ်နေမှာတောင်းဆိုလိုက်ပါတယ်။ရှမ်းခရနီနယ်ဆက်ဖဲခုံမှာတိုက်ပွဲတွေဖြစ်ပွားနေပြီးဒေသခံတချို့ပိတ်မိနေပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်မိုးမောက်မြို့နယ်ထဲကစစ်ပေးရှောင်နေကြတဲ့ရွာထဲမှာဘာတွေဖြစ်နေပါသလဲ။လေရင်နဲ့ပုံကျဲခံခဲ့ရတဲ့မင်္ဂလာဆောင်တစ်ခုမှာဘာတွေဖြစ်သွားခဲ့ပါသလဲ။နိုင်ငံခြားထွက်ဖို့ဗီဇာလျှောက်သူတွေကြုံတွေ့နေရတဲ့အတွေ့အကြုံအကြောင်းနဲ့မြန်မာနိုင်ငံအတွက်အာဆီယံရဲ့အထူးကိုယ်စားလှယ်ကဘယ်သူတွေနဲ့တွေ့ဆုံဖို့ရှိနေပါတယ်ဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။ဒီကနေ့ကြာရောက်တဲ့86နှစ်မြောက်ကချင်ပြည်နယ်နေ့မှာစစ်ကောင်စီနေနဲ့ကချင်ပြည်နယ်ကနေတပ်အားလုံးစုပ်ပြန်ဖို့တိုင်းရင်းသားတွေကိုပိုင်ပြဋ္ဌာန်းခွင့်ရရှိရင်းနဲ့တိုက်ပွဲဝင်ခဲ့ကြတဲ့ကြဆုံရဲဘော်အားလုံးတွေကိုကွန်ပျူတယ်လို့ကချင် National Forum ကသဘောထားထုတ်ပြန်ပါတယ်ထုတ်ပြန်ချက်ထဲမှာတော့အာနာတင်စစ်ကောင်စီကိုနိုင်ငံတကာစစ်ခုံရုံးကနေအ мян ဆုံးထိရောက်စွာအရေးယူဆောင်ရွက်ပေးဖို့ကချင်ပြည်နယ်နဲ့တခြားပြည်နယ်တွေအားလုံးမိမိကံကြမ္မာမိမိဖန်တီးခွင့်နဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရရှိရေးအတွက်ဆက်လက်တိုက်ပွဲဝင်ကြဖို့ပါဝင်ပါတယ်တစ်ဆက်တည်းမှာပဲပြည်သူလူထုတွေကိုနှစ်ပေါင်းများစွာနေလမျိုးစုံနဲ့မတရားဖမ်းဆီးတပ်ဖြတ်နေတဲ့အကြမ်းဖက်စစ်ကောင်စီအဖွဲ့ဝင်တွေအားလုံးကချင်ပြည်နယ်တွင်းကနေအ мян ဆုံးထွက်ခွာပေးဖို့လဲတောင်းဆိုထားတာဖြစ်ပါတယ်တပြင်ကချင်ပြည်နယ်ဟာလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကနီလာမျိုးစုံနဲ့ဖိနှိပ်ခံခဲ့ရပြီးတရားမျှတမှုတွေရရှိအောင်ပြည်သူတွေအနေနဲ့လည်းဆက်လက်လှုပ်ဆောင်တွားစီလိုတယ်လို့ KNF ရဲ့တာဝန်ရှိသူတူကပြောကြားခဲ့ပါတယ်ရှမ်းပြည်နယ်တောင်ပိုင်းဖက်ခုံမြို့ပေါ်နယ်မြို့ပြင်အနီးတစ်ဝိုက်မှာတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေလို့မြို့တွင်းကဒေသခံတွေထွက်ပြေးတိမ်းရှောင်နေရတယ်လို့ပိတ်မိနေတဲ့ဒေသခံပြည်သူတွေရှိနေတယ်လို့ထွက်ပြေးတိမ်းရှောင်လာတဲ့ဖက်ခုံဒေသခံတွေကပြောပါရယ်တိုက်ပွဲဟာဇန်နဝါရီလ9ရက်နေ့ကနေမနေ့ကအထိဖြစ်ပွားနေတာလို့ကရင်အမျိုးသားများကကွယ်ရေးတပ် KNDF တရင်နဲ့ပြန်ကြားရေးတာဝန်ရှိသူတယောက်ကကနရဝတီ Time ကိုပြောပါရယ်ဖက်ခုံမြို့နယ်အတွင်းကခြေမြန်တပ်ရင်းတွေဖြစ်တဲ့ခမာရ421ခမာရ336ချီစိုက်ထားတဲ့နေရာအနီးမှာပစ်ခတ်တံတွေကြားနေရတယ်လို့လည်းဒေသခံတွေကပြောပါတယ်စစ်ကောင်စီကပစ်ခတ်လိုက်တဲ့လက်နက်ကြီးတွေဟာဖဲခုံမျိုးပေါ်ရက်ကွက်မျိုးမညောင်ကုန်းဈေးရှိတွေမှာကြားရောက်ခဲ့တာတွေလည်းရှိနေတာကြောင့်ဒေသခံတွေရဲ့နေအိမ်ပျက်စီးမှုတွေလည်းရှိနေတယ်လို့ဆိုကြပါတယ်တိုက်ပွဲပြင်းထန်နေတဲ့ရခိုင်ပြည်မြင်းပြားမြို့မှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပေါက်ကွဲခဲ့လို့ဈေးတစ်ခုလုံးမီးလောင်သွားတဲ့အပြင်ရဟန်းတော်တစ်ပါးနဲ့အတူတိရခန်၃ဦးထိခိုက်ဒဏ်ရာရရှိသွားပါတယ်။ဒီကနေ့မနက်7:00အချိန်ခံကစစ်ကောင်စီတပ်ရင်း၃ကနေလက်နက်ကြီးတွေနဲ့လူထုရဲ့ရွာကိုဆက်တိုက်ပစ်ခတ်နေတာပါ။ထိခိုက်ဒဏ်ရာရရှိသွားသူတွေမှာမြင်းပြားမြို့မြို့မတောင်ကျောင်းတက်တော်60နှစ်ရှိဆရာတော်ဦးကဝိတာရာမြင်းပြားမြို့နယ်ဖားပြိုကျေးရွာနေမိန်းကလေးငယ်တဦးနဲ့ဦးမောင်မောင်ကျော်မြတ်တို့တန်ရာတီတီရရှိခဲ့တာဖြစ်ပါတယ်ဒီနေ့မနက်စစ်ကောင်စီပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်မြင်းပြားမြို့ပြည်တော်လာရက်ွက်နေတဲ့လုံအနည်းမှာကြားရောက်ပေါက်ကွဲခဲ့ပြီလို့ဦးမောင်ကျော်ထွန်း56နှစ်ဝမ်ပိုက်မှာကြီးစထိမှန်ပြီးတန်ရာရရှိခဲ့ပါသေးတယ်ရှမ်းပြည်နယ်မြောက်ပိုင်းမိုးမိန်မြို့နယ်တဲကစစ်ကောင်စီတပ်စခန်းတွေကိုတန်းပလောက်မြို့သားလူမျိုးရေးတက်မလို့ TNL တက်တဲ့ပူပေါင်းအဖွဲ့တွေကဝင်ရောက်တိုက်ခိုက်နေပါတယ်။မနေ့ကမနက်9:00လောက်ကစပြီးမိုးမိန်မြို့နယ်မန်ဖွဲရွာနားမှာစခန်းချတက်ဆွဲထားတဲ့စစ်ကောင်စီတပ်ကို TNL ကထိုးစစ်ဆင်တိုက်ခိုက်ခဲ့လို့စစ်ကောင်စီဘက်ကလေကြောင်းပစ်ကူနဲ့ပြန်လည်တိုက်ခိုက်ခဲ့တယ်လို့မိုးမိန်ဒေသခံတွေကပြောပါတယ်။မန်ဖဲရွာတောင်ဘက်မှာရှိတဲ့ပါရမီစုတောင်းပြည့်မိုင်းဖုံးစီတီကိုဘုံစားထိမှန်ပြီးလူထိခိုက်ဒဏ်ရာရရှိမှုကတော့မရှိဘူးလို့မိုးမိတ်ဒေသခံတွေကဆိုကြပါတယ်လက်ရှိမိုးမိတ်မြို့နယ်တဲကစစ်ကောင်စီတပ်စခန်းတွေဖြစ်တဲ့မန်ပတ်တပ်စခန်းစင်ကင်တပ်စခန်းနဲ့နမ်ခွဲတပ်စခန်း၃ခုကို DNL KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကပူးပေါင်းတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်ပေမဲ့မြို့လုံးကျွတ်အပိသက်သိမ်းယူမှုတော့မရှိသေးပါဘူးလက်ရှိဖြစ်ပွားနေတဲ့စီရေးပဋိပက္ခတွေကြောင့်မိုးမိတ်မြို့ကဒေသခံတွေဟာလုံခြုံရေးစိုးရိမ်ထိတ်လန့်နေပြီးမန်လေးပြင်ဦးနယ်မြို့တွေဘက်ကိုထွက်ပြေးတိမ်းရှောင်နေကြပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါကချင်ပြည်နယ်ဗမော်ခရိုင်မိုးမိတ်မြို့နယ်အတွင်းကစစ်ဆောင်စခန်းတွေဟာအခုချိန်ထိနေအိမ်မပြောင်းနိုင်ကြသေးပါဘူးအဲ့ဒီလိုမပြောင်းနိုင်တဲ့အတွက်ကြံရင်ခဲ့တဲ့နေအိမ်တွေမှာဘာတွေဖြစ်နေသလဲဆိုတာကိုတော့မြစ်ချနာသတင်းချန်နယ်ကမိုင်းနေရသတင်းပေးပို့ထားပါတယ်တင်းချောင်းတွာကလေးကလက်ရှိအချိန်ထိကြေးရွာတွေတည်ချသွားနေနိုင်တာမရှိရကြောင့်နေအိမ်တွေမှာတခိုးဝင်ပြီးဟိုခွက်တွေကအစာအခိုးယူခံနေရတာတွေရှိနေတယ်လို့ဘဝဝန်ဒေတာခန့်သူကမချနာတဲ့တင်းချောင်းတွေကိုပြောပါရယ်ခုချစ်ပြည်ပဲအံလေကျွန်တော်ကဒီလိုဖြစ်နေချောင်းတွေဒီနေ့မှမှတောင်ပဲကျတော့တခိုးတွေလည်းအယံဝင်တယ်ပျက်စီးတွေလည်းအလုံးယူသွားကြတယ်အဝတ်အစားကောင်းတာတွေအထီးခိုးတယ်ဟိုခွက်တွေအထီးခိုးယူကြတယ်ချက်တွေလည်းခိုးစားခိုးယူတာတွေလည်းအယံကြုံရတယ်ကျေးရွာတွင်ကကာလနဲ့နေရင်နေတွင်ပဲပြန်လို့ရပေမဲ့ချက်ဝက်အစာကျွေးတာနဲ့နေရင်သွားချိရောက်တွေပဲတော်ရောက်လုပ်ကိုင်းနိုင်တဲ့အခြေအနေဖြစ်နေရလို့ဆိုပါရယ်။လက်ရှိကြုံနေရတဲ့ခက်ခဲရောတော့နောက်ထပ်ဝန်ဒေသခံသူကလည်းအခုလိုပြောပါရယ်။ဘုကုမာစင်ကနဲ့ဝန်ချင်းကြီးညီမကိုတဲဒီလာဝရတဲ့ခိုးလဲဆောင်းရတယ်မိချိုးတွေလည်းဖြတ်ယူတာနဲ့ကျွန်တော်တို့အရန်ခက်ခဲတယ်။အခုကတောင်ရမခုတ်နိုင်တော့အဝေးဘက်ကငွေရှာထွက်တဲ့သူကထွက်တတ်နိုင်တယ်လို့ဈေးတွေလုတ်ပြီးရှာစားနေတာပေါ့။တပွဲပြပွားပြီးကြတဲ့အစကောင်စီတတရီကလည်းအခုချိန်ထိခြေရွာနဲ့နှစ်ဖက်လုံးလောက်ဝေးတဲ့နေရာကတောင်မှသဆွဲနေရာယူထားသလိုဗမောဘက်ကပစ်ခတ်တဲ့လက်နက်ကြီးတွေလည်းရွာစုံတွေမှာခြောက်ရောက်တာမျိုးရှိနေစေဖြစ်တာကြောင့်နေရဲမပြန်ရေးကြတဲ့အခြေအနေဖြစ်နေရပါ။ဟောဝံခြေရွာမှာအင်တော်စုတရားလေးစုရှိပြီး2022ခုနှစ်အောက်တိုဘာလ22ရက်နေ့ကစကောင်စီတပ်နဲ့ကန်အေရိုးရဲ့တိုက်ပွဲဖြစ်ပွားမှုကြောင့်မုံမောင်မျိုးပေါ်ကိုတင်ဆောင်သွားခဲ့ရတာဖြစ်ပြီးတော့လက်ရှိအချိန်ထိစစ်ရောက်စခန်းလေးနေရာမှာခွဲပြီးနေထိုင်နေကြတယ်လို့သိရပါတယ်။မင်္ဂလာဆောင်အခမ်းအနားဆိုတာမင်္ဂလာယူတဲ့မင်္ဂလာရှိတဲ့အခမ်းအနားတစ်ခုဖြစ်ပါတယ်။ဒါပေမဲ့ကချင်ပြည်နယ်ဗမော်ခရိုင်အတွင်းမှာတော့မင်္ဂလာဆောင်အခမ်းအနားတစ်ခုကိုစစ်ကောင်စီတပ်ဖွဲ့တွေကလေရင်နဲ့ဘုံကျဲခဲ့လို့အယုတ်ဆိုးအကြီးတန်းသွားခဲ့ရပါတယ်။ဖြစ်စဉ်အသေးစိတ်ကိုတော့ကချင်သတင်းဌာနကဒွဲဆန်အောင်ကသတင်းပေးပို့ထားပါတယ်။ကချင်ပြည်နယ်ဗမော်ခရိုင်မန်စီမြို့နယ်စီဦးကြီးရွာမှာမင်္ဂလာဆောင်ကျင်းပနေတဲ့အချိန်စစ်ကောင်စီဘက်ကလေရင်နဲ့ပုံကျဲတက်ခတ်ခဲ့ရတာကြောင့်အသက်30အရွယ်အမျိုးသမီးဦးတန်ရရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မနေ့ကမနေ့ပိုင်းဆယ်နယ်ဝင်းကျင်မင်္ဂလာပွဲကျင်းပနေချိန်ဖုန်ကြီးကျောင်းနဲ့မင်္ဂလာပွဲကျင်းပနေတဲ့ခမဆောင်ကြားမှာရှိတဲ့အိမ်သာမှာဘုံနာပစ်ချရတာဖြစ်တယ်လို့ဒေသခံတယောက်ကအခုလိုပြောပါတယ်။အဲဖုန်ကြီးကျောင်းချင်းခမဆောင်တန်ဘုံနာနမ်ဒုံဘုံကြီးကျောင်းနဲ့ခမဆောင်ကြားကအိမ်သာမှာလာကြတယ်ပြီးတော့အဲ့ဒီကဘုံစားကခမ်းမဆောင်နေဖုန်ကြီးကျောင်းတွေမှာရောထိတယ်အမျိုးသမီးတယောက်ကတော့လက်မှာထိတယ်နောက်တယောက်ကတော့ပေါက်မှာထိတယ်ကြက်နဲ့ခွေးသေးတာတွေတော့ရှိတယ်ငငယ်နေပါကောမကြည့်ကောကစက်ခါးစီဦးကြီးရမှာစစ်ရေလုံရှားတာတွေမရှိပေမဲ့စစ်ကောင်စီဘက်ကအခုတော့အရက်သားတွေရှိတဲ့နေရာတွေကိုဘုံလာကျဲတာဟာရွေချက်ရှိရှိနဲ့ပြည်သူတွေကိုပြတ်မှတ်ထားတတ်ခဲ့ရတာဖြစ်တယ်လို့ဒေသခံသူကအခုလိုဆိုပါတယ်အဲဒါကောကောအဲ့မှာကစေရောမဖြစ်ဘူးစေရေလှူရှာမှုရောမရှိဘူးအခုလိုလာရောက်ဘုံကျဲတိုက်ခိုက်တာတမင်တက်တက်လှုပ်တာလို့ပဲမြင်ပါတယ်အဲဖြတ်မှုငါချရတယ်ငါစီဦးကြီးရွာမှာအင်ချီ300ဝန်းကျင်ရှိပြီးကချင်ပမာရှမ်းစားတဲ့တိုင်းဒေသလူမျိုးတွေစုပေါင်းပြီးနေထိုင်တဲ့နေရာတစ်ခုလည်းဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ပြည်ပကိုထွက်ခွာလိုတဲ့သူတွေအနေနဲ့ပြည်ဝင်ခွင့်ဗီဇာလျှောက်ထားရမှာအကြောင်းအရာခိုင်ခိုင်လုံလုံမရှိပဲငင်းပယ်ခံနေရတာတွေပို့ပြီးတော့များလာနေတယ်လို့ဗီဇာလျှောက်ထားသူတွေကဆိုကြပါတယ်အဓိကအားဖြင့်ထိုင်းမလေးရှားစင်ကာပူနဲ့ဂျပန်ဗီဇာတွေဖြစ်ကြပါတယ်အသေးစိတ်ကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကမိဒေစီယာစူးစီးတင်ဆက်ပေးထားပါတယ်တန်ယုံကချမှတ်ထားတဲ့အချက်လက်အတိုင်းလျှောက်ထားတော့လေအကြောင်းပြချက်သဆုံးတရားမပေးပဲပြန်လည်ငင်းပယ်ခံရနေတာဟာနားမလည်နိုင်ဖြစ်နေတယ်လို့ဗီဇာလျှောက်ထားသူတွေကဆိုကြပါတယ်ဗ
ဗီဇာညင်းပယ်ခံရမှုတွေကြောင့်တပတ်နိုင်ငံကိုဝင်ရောက်ဖို့နှောက်နှေးသွားတာပြင်လက်မှတ်ထိုးထားတဲ့အလုပ်စားချုပ်တွေဘရန်တင်ခွင့်ကိစ္စတွေပြက်ပြယ်ခဲ့ရတယ်လို့စင်ကာပူနိုင်ငံကိုဗီဇာလျှောက်ထားသူတို့ကဆိုပါတယ်။အေးဘမ်ဘမ်ပရေကတိဘမ်မောပြ။ကျမတို့ဆိုလက်မှတ်အကောင်လုံးထိုးထားပြီးလာမယ့်9ရက်နေ့မှာအလောက်စင်ဖို့လည်းပြောထားပြီးပြီအလောက်ကစာတွေလည်းကြပြီးပြီအလောက်စည်းကမ်းချက်တွေလည်းအကုန်ပြောထားပြီးမှဗီဇာအငင်းခံထိတယ်လို့တခုံးနဲ့ပြောလိုက်တာနဲ့ငါတို့6လလောက်ဆောက်ခဲ့ရတာအလကားဖြစ်သွားတယ်ခတ်တာကဘာကြောင့်လဲဆိုတော့အကြောင်းပြချက်တွေမပေးဘူးဗီဇာငင်းပယ်ခံရသူတွေအနေနဲ့ရှောက်ထားခွေဘလို့ပြန်လဲပြင်ဆင်ရမှာကိုအတိအကျမညွန်ကြားထားတာကြောင့်အချိန်ကုန်ငွေကုန်ကြေးကျပိုများတယ်လို့လည်းဆိုထားပါတယ်ဒါအပြင်ပြည်ဝင်ခွင့်ဗီဇာညင်းပယ်ခံရတာဟာပွဲစားတွေကနေတဆေလျှောက်ထားတာကြောင့်ဖြစ်တယ်လို့လည်းဗီဇာဝန်ဆောင်မှုလောက်ကိုင်းသူကဆိုပါတယ်။ကျက်ကတော့တန်ယုံကတော့တန်ယုံပေးတဲ့အချက်လက်တွေပြည့်စုံလို့မရှိဘူး။နောက်တစ်ခုကကြတော့ကြပါဘူးလဲဆိုတော့ရှိတယ်တန်ယုံရှိမှရှိတယ်ပွဲစားရရှိတယ်။ပွဲစားတွေတော့အတက်ခါကြီးတော့ရှိတယ်ပွဲစားတွေကဖြစ်တယ်လို့လုပ်ပြလိုက်တဲ့ခါကြီးကတော့သွားမဲ့ဧည့်သည်တွေအတွက်ဒုက္ခရောက်တာပဲ။အဲ့ဒါလေးပါပဲ။လက်ရှိဗီဇာလျှောက်ထားသူအများစုကတော့ထိုင်းနိုင်ငံ၊စင်ကာပူ၊မလေးရှားနဲ့ဂျပန်နိုင်ငံကိုအများဆုံးလျှောက်ထားကြပြီးအသက်အရွယ်အားဖြင့်20ကနေ40ကျားကလူငယ်တွေဖြစ်တယ်လို့လည်းဗီဇာဝန်ဆောင်မှုလုပ်ငန်းလုပ်ကိုင်သူကဆိုပါတယ်။တပတ်နိုင်ငံကိုအများဆုံးကူးပြောင်းနိုင်ဖို့အလဲပတ်ဗီဇာနဲ့သာလျှောက်ထားကြတော့လေအများစုကအလုပ်လုပ်ကိုင်ဖို့တော်ရောက်ကြတာဖြစ်တယ်လို့လည်းဆိုပါတယ်။ဗီဇာလျှောက်ထားရမှာစတင်လျှောက်ထားတဲ့ရက်ကနေ3ရက်အတွင်းပြန်လည်အကြောင်းကြားလျက်ရှိပြီးအခကျင်းငွေ2သိန်းကနေ4သိန်းဝန်းကျင်ထိကုန်ကျနေတယ်လို့လည်းသိရပါဗျ။နိုင်ငံတွင်းလောက်ကန်ရှာပါမှုတွေကြောင့်နိုင်ငံသားတော်ရောက်သူတွေများလာပြီးတစ်ဖက်နိုင်ငံမှာခိုးလောင်ခွင့်တောင်းခံမှုတွေရှိလာတာတွေကိုရှော့ချတဲ့အနေနဲ့ဗီဇာလျှောက်ထားခွင့်လက်မခံတာတွေများလာတာဖြစ်နိုင်တယ်လို့လည်းခီးတော်ဝန်ဆောင်မှုလောက်ကန်သူတွေကသုံးသပ်လျက်ရှိပါတယ်ရှင်။မြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်အဖြစ်ပူပူနွေးနွေးခန့်အပ်ခံထားတဲ့အီလွန်ခီရိုခီတစ်ဟောင်ဟာတိုင်းဒေသလက်နက်ကန်အပြည့်ရအဖွဲ့၅ဖွဲ့နဲ့ဒီကနေ့ဇန်နဝါရီလ10ရက်နေ့မှာနေပြည်တော်မှာတွေ့ဆုံမယ်လို့ PPSD ကပြောပါတယ်။ဘသူတွေနဲ့တွေ့ဆုံမယ်ဆိုတာကိုတော့တန်လွင် Time သတင်းဌာနကအီမီဆန်ကသတင်းပေးပို့ထားပါတယ်။လာအိုနိုင်ငံကနေအာဆီယံလှည့်ကြဥက္ကဋ္ဌဖြင့်တာဝန်ယူခြင်းမှာမြန်မာနိုင်ငံဆိုင်ရာအာဆီယံဒုကုစလေကမြန်မာနိုင်ငံကိုမှာဆုံးလာရောက်ပြီးပြည့်ရတူတိုင်းသားလက်နက်ကိုင်ဖွဲ့စည်းတင်တဲ့တွေ့ဖို့တပွဲချင်းစီဖိတ်ကြားခဲ့တာလို့ဆိုပါတယ်။ပြည့်ရတူအဖွဲ့တွေထဲမှာပိုင်းမျိုးသားလူမျိုးရေးဖွဲ့ချုပ် PNNU ၊ကရင်ချင်းရေးကောင်စီ KNU KNPC ၊ဒီမိုကရေစီကျိုးပြုတ်ကရင်တပ်မတော် DKPA ၊ရခိုင်ပြည်လူမျိုးရေးပါတီ ALP နဲ့လာဟောဒီမိုကရက်တစ်အစည်းအရုံး LDU တို့တွားရောက်မှာဖြစ်ပါတယ်။ကျန်တဲ့ပြည့်ရတူအရေးယူတွေဖြစ်တဲ့ရှမ်းပြည်ပြည်လည်ထူထောင်ရေးကောင်စီ RCSS နဲ့မြူပြည်သက်ပါတီ NNSP တို့ကတော့လက်ရှိသူတို့ခက်ခဲရသွားဖို့အဆင်သင့်မဖြစ်သေးဘူးလို့ PPSD ပြောခွင့်ရဘုံမူကြီးစောကျော်ညွန်ကပြောပါတယ်။အာဆီယံထူးကိုယ်စားလှယ်နဲ့ပြည်ရ၅ဘွယ်တွဲဆုံမှုမှာဘယ်ကိစ္စရပ်တွေကိုဆွေးနွေးမယ်ဘလို့အစီအစဉ်တွေရှိတယ်ဆိုတာအတိအကျမသိရှိဘူးလို့ဘုံမူကြီးစောကျော်ညွန်ကဆိုပါတယ်။လက်ကျဥက္ကဋ္ဌကိုယ်စားလှယ်နေပြီးတော့ပရမဦးဆုံးခရီးစဉ်လည်းဖြစ်တဲ့အတွက်ကြောင့်မလို့ပေါ့လေ။ဒါခမ်းမန်းချက်အရာကတော့အရင်အင်ဒိုနီးရှားကနေဟိုလောက်နေတဲ့ပြည်စုံစွနေမှုလုပ်ငန်းအကောင့်ချက်ပေါ့လုပ်ငန်းတစ်ခုပဲကျွန်တော်အနေနဲ့အဲ့လိုပဲတုံ့တမိပါတယ်တိုးတော်လည်းပဲဒါက profile အနေနဲ့သွားမဲ့ပြည်စုံမှုဖြစ်တဲ့အတွဲကြောင့်မလို့ဒါဘာတွေဘာကောင်းစင်တွေကိုစွနေကြမယ်မလို့အစီအစဉ်တွေရှိတဲ့အတိအကျကိုတော့ကျွန်တော်လည်းမသိရှိပါဘူးအာဆီယံနေနဲ့မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့2021ခုနှစ်ကနေ2024ခုနှစ်အတွင်းလက်ကျဥက္ကဋ္ဌ40ပြောင်းလဲခဲ့ပြီးပြီးခဲ့တဲ့အင်ဒိုနီးရှားလက်ကျဥက္ကဋ္ဌဖြစ်လာချိန်မှာတော့တက်ဆိုင်သူအားလုံးနဲ့တွဲဆုံဆွေးနွေးမှုတွေလုပ်ဆောင်နိုင်တာဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံဆိုင်ရာအာဆီယံထူးကိုယ်စားလှယ်အနေနဲ့သူ့ရဲ့မြန်မာနိုင်ငံခီးစဉ်မှာပြည်ရထူတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေပြီးနိုင်ငံရေးပါတီတွေနဲ့လည်းဇန်နဝါရီလ12ရက်နေ့မှာတီးခြားတွဲဆုံမှုရှိနေတာပါ။အာဆီယံလက်ကျဥက္ကဋ္ဌဖြစ်တာဝန်ယူထားတဲ့လာအိုဆိုးရကမြန်မာနိုင်ငံဆိုင်ရာအာဆီယံထူးကိုယ်စားလှယ်အနေနဲ့ကုလသမဂ္ဂဆိုင်ရာလာအိုသံမကြီးထမ်းဆောင်ခဲ့မှုသူအေရွန်ကီရိုကိုရွေးချယ်ခန့်ခဲ့တာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်